င်းနေရာဆေးမြားလိုက်တာအသေးထိလိမ့်မယ်မင်းပုံမှန်စားနေတဲ့အစားအသောက်တွေထဲမှာစိုးစိတွေပါလို့အသေးကိုထိနေတာပဲမင်း liver မတောက်ထားဘူးလား liver ကပါလေတဘာဝဆေးဘက်ဝင်ပေရှင်မျိုးနဲ့ထုတ်လုပ်ထားတဲ့ liver အသေးအားဆေးကိုနေ့စဉ်တောက်သုံးခြင်းဖြင့်အသေးစွမ်းဆောင်မှုအားကိုကောင်းမွန်စေပါတယ်အသေးအတွက်မစိုးရင်ပါနဲ့ liver အသေးအားဆေး blind liver clinic ဆိုပြီးတော့ဆရာအသေးရောအကြောင်းကိုပြောလာတော့တော်တော်များများတော့ပြုတ်ပြီးသွားပြီတဲအောင်ပြီးဖို့စီဖို့အေးဖို့အသေး6ယောဂအသေးကင်ဆာအသေးစီဖို့ဒီတစ်ပတ်တော့ဆရာဆက်လက်ပြီးတော့ဘာအကြောင်းပြောမလဲဆိုရင်အသေးယောဂရဲ့ဒေရီရဲ့အသေးယောဂရှိလို့ရှိရင်ဘာလက္ခဏာတွေပြမှာလဲဘာတွေစစ်ဆေးဖို့လိုလဲဘာတွေရှောင်ဖို့လိုလဲဆိုတဲ့အချက်လေးပေါ့အဲ့တော့အသေးယောဂရှိရင်ဘာလက္ခဏာတွေပြမှာလဲဆိုတော့မေးပြောတော့လွယ်တယ်လို့လို့ ਨੇ မဟုတ်မှမသိဘူးဥမာပြောမယ်ဆိုရင်ဒီဌာနကြီးတစ်ခုကဒုတိယညွှန်ကြားမှုတဲ့ဟာသူ့မျိုးသမီးကနေပြီးတော့သူ့ယောက်ျားဝါလို့ဆိုပြီးလာပြတယ်။အဲ့နဲ့လမ်းလျှောက်နေတော့ဆရာအများရန်ဘိုက်ကစူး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 လာတော့ဝါလာဘာများဖြစ်လဲရိုက်ကြည့်လိုက်တော့အထက်မှာရေဖြစ်နေဒီလိုပဲရန်ကုန်ဆွေဥညာဌာနတစ်ခုကအမျိုးသမီးတန်ရှင်းဝန်ထမ်းတစ်ခုကလက်တက်ထားလည်းမကြသေးဘူးကောင်မလေးဖိုင်လေးတင်လာအဲကောင်မလေးတော့ကိုဝင်ရှိပြီဆိုအလုံးပြတစ်လုံးပြောနေနောက်မှဆစ်လိုက်တော့အသေးရေဖြင်းဆွဲတယ်အဲ့တော့ဒက်ချောက်ယောဂဆိုတာလက္ခဏာမျိုးစုံပေါ်ရတယ်လို့ထင်တော့မလွယ်ဘူးလို့လူတိုင်းလည်းမသိကြဘူးအဲ့တော့ဘာယောဂတွေနဲ့ဘလို့ပေါ်တယ်ဆိုတာဒီလိုစပြောမယ်အလုံးလူအလုံးအတိများတော့အသေးချောက်အသေးယောဂဆိုလို့ရှိရင်မျက်လုံးဝစိဝါအသားဝအင်္ဂလိပ်လို jaundice J-A-U-N-D-I-C jaundice ပမာလို့တော့ဘာသာပြန်ထားတာကောင်းပါလေအသေးရောင်အသားဝအသားဝယောဂဆိုတာမျိုးစုံရှိတဲ့အသေးယောဂကြောင့်ဖြစ်တဲ့ဟာကိုအသေးရောင်အသားဝလို့ပြောတယ်ဝါတာပေါ့ဝါပြီဆိုလို့ရှိရင်ဒါဒဲဝါနဲ့ဆိုင်နေလို့ပြောတယ်ဒါပေမဲ့လည်းဟိုတို့ကလည်းပြောခဲ့ဆရာပြောခဲ့ဘူးလေဝါတိုင်းလည်းအသေးယောဂမဟုတ်ဆရာပြောခဲ့ဘူးလေအဆိုတော်မင်းသားလေးလို့လွန်ပြမယ်ဆိုတော့အဆိုတော်မင်းအောင်ပြင်မနာဖျားပွဲမှာသွားဖြော်ပြပြီးပြန်လာပြီးတော့အသားတွေဝါလာတယ်ဝါလာဝါလာတယ်နောက်ဆုံးဆရာရှိရောက်လာတော့ဆရာတည့်ရပဲကြည်လဲဆရာဟဲ့ငှက်ဖျားဖို့စေအောင်ဆိုတော့ငှက်ဖျားဖို့က4 plus ဆုံးသွားတယ်ဒါဝါတိုင်းသဘောမဟုတ်ဘူးအဲ့ဒီအဲ့လိုပဲဒီရုပ်ရှင်မင်းသမီးစုပန်ခွာရဲ့အဖေဒီလိုပဲလက်စင်ဂျင်နီယာတောင်ကြီးမှာတောင်ထမ်းဆောင်အလုပ်လည်းမအားလို့အတဝါဖြစ်လို့တဝါဖြစ်လို့တလားလောက်ကြာတော့မှဆက်ရောက်လာတော့တဲကြီးပြန်လမ်းကြောင်းပိတ်ကျန်စားဖြစ်အလွဲနိုင်တယ်လို့အဲ့တော့အသားဝါတိုင်းတဝါမဟုတ်ဘူးဒါပေမဲ့လို့အတဝါတော့ဝါလို့ရှင်တော့အတဝါယောဂာရဲ့90ခန်းလုံးတော့အသေးကြောင့်ဖြစ်တယ်အသေးယောဂာပေါ့နော်အဲ့ဒါဖြစ်မယ်နောက်ရောင်းမယ်ခြေထောက်ရောင်းမယ်အဲ့မှာလည်းခဏခဏလွယ်မရတာကြောက်ကယောဂာထင်တယ်ခြေထောက်ရောင်းနေဆိုရင်ကြောက်ကယောဂာထင်ပြီးတော့သွားပြန်နောက်ဆုံးတော့မှရောက်ပြန်လာနော်ရောင်းတယ်နောက်တစ်ခုရေဖြင်းဆွဲမယ်ခုနပြောလို့ရေဖြင်းဆွဲတော့တကယ်ရေဖြင်းမှတိ့ဖို့မလွယ်ကြဘူးရေဖြင်းဆွဲမယ်အဲခြေထောက်ရောင်းကြောက်ကက်ယောဂာနဲ့ဘယ်လိုကွာလဲဆိုရင်ကြောက်ကက်ယောဂာမျက်နှာဖော်တယ်အသေးယောဂာမျက်နှာမဖော်ဘူးရေဖြင်းဆွဲမယ်ခြေထောက်ရောင်းမယ်ဘာဖြစ်လို့ရေဖြင်းဆွဲတာလဲဘာဖြစ်လို့ရေဖြင်းဆွဲတာလဲဆိုတော့ကိုယ်ထဲမှာအငန်ဓာတ်တွေများတော့ဒီရေတွေကိုအငန်ဓာတ်တွေကိုမထုတ်နိုင်တော့ဘူးအသေးချောက်အသေးအားနေပြီဆိုရင်နောက်တစ်ခုကကိုယ်ထဲမှာအယ်ဘူမင်ဆက်ဓာတ်တွေနေလို့အယ်ဘူမင်ဓာတ်နေတယ်အယ်ဘူမင်ကျပရိုတင်းဓာတ်ပေါ့အဲ့ဒါကျပြီဆိုရင်ခြေထောက်တွေကရောင်းလာတယ်တိတ်ဆိုးလာရင်ရေဖြင်းဆွဲလာတယ်အဲ့တော့အတဝါဖြစ်မယ်ပြန်ပြောရမယ်ဆိုရင်ခြေထောက်ရောင်းမယ်ဗိုက်ရေဖြင်းဆွဲမယ်နောက်လက်ဖွားတွေနီးလာတယ်လက်ဖွားတွေညီလာတယ်လူကိုယ်ထဲမှာ
Mema hormone ni yau jari mana, pilih mema tu yau jau mau mema hormone si. Kalau ada cawu yoga pilih dulu mema, ada ane dua lidu. Yau jari mana mema hormone ni mepi asin aye neka mana. Mema hormone ni mian biro, estrogen ni mian biro, tu jor je biro lepas ni mau wani. English lo sebenarnya ko pama erythema, P L M A R pama tu lepas mau. Arrhythmia, E-R-Y-T-H-E-M-A, Arrhythmia is a niyong, Pama Arrhythmia is a niyong. Now, let's take a few minutes. Sebenarnya called Leukoninkia. L-E-U-K-O, Leuko is a niyong. Ninkia is a letter, N-Y-N-C-H-I, Ninkia, Leukoninkia. Let's take a few minutes. Let's take a few minutes. Now, Lettere, lettete, pong bijak, kelabing. Demo lu pilih kelabing, nari pilih. Aina, kubu macam ni lah lu sih. Lemau na, jembat cuma, anisa ni de pingu ni dua ni, lema piao ni ni biu, mua ni tujuh ni tu. Inggris lu, sebenarnya lu spider. SPID, spider lu pak, spider, apa yang kau nak spider nivai pak, NAVI, nivai, nivau dia. Ada dia tiada warga ni tu dua pantra dah, dua lu jori, dua lu jori alu pantra dah. Nero, alu, tegolong mah cila tu sih, tegolong ni ye, biar kita, tu biar le mau nak malah tu, tuah, lesi ataya secau ni deh solusi, ni jadi tekuwi tekuwi boleh. Ada cakap dah ni, nenek ni nyanyi dua bisun, tapi biarlah dia main lah. Ani tu center line, jauh jari mah, yang haji lah. Kainiko, mastia, jiwa ini kainiko, so memana tu, mastia tu yang lah, memana tu yang hari pula. Hari ama, sebab bawa telai mesu, no cilaian, di Pana pemama, apa ni? Pecah gigi la. Tu yang ia tahu dah cakap dalam pada. Erau, parotid enlargement, P A R O T I D, parotid enlargement, gigi la. Parotid gland ni gigi la, dalam pada. Kuna pembiayaan ini nama lewah. Now, jauh jari mah pembiayaan macam solusi. Jauh jari ingat ada cukup tinggal. Tu yang wajib bo. Testis, DSDS, testis orang ya, cuma testicular atrophy pak. Jauh jauh hormon ada, ni belum, mema hormon ada miala kama, alu pula. Jepian tu miala sih, aima ujonal ini sih deh. Kalau ada cakap yoga lekanau, sahun tu golong biang biang mesuin, melawu ame, tiap produk enlargement ama cime. Jema ma jenari cila me, le mau ne le pahre ma ani biau de spider de pom me, cerau yau me, pai pahun la me, tapi ye pih mian la uja me, era ye pih mian lo uja mamadi dehcau mamadi be, ke kuele kis le kan kan tu ye, uja la kuele uja kuele, pelau be kuele kuele dia ye pih omu guen pih pih mame, era ni testis kuci me so ye, wezi dia tayi mame. Cerau dia uji bersama, cerau di mana? Negeri Rusia, penting di mana orang dah itu. Dah ada cerau lekan apa? Nampak apa? Ada susu apa sila? Tapi tu ping pan, cawang macam ping apa? Cawang macam ping lah. Ada ni berapa? Tui anda dia. Ada cerau bijung kalau ada orang yang tui jor dia, mungkin orang. Sambil lanjut dia mah tujuh pound ni pilih, ada pound. Hemodialysis korang apa? H A E M E D I S I. Hemodialysis tu tujuh pound. Tapi mau awak kata dia tu memeh memeh. M A E L E N E Melina apa? Kalau memeh memeh tu apa? Tu yang mesuhi. Tukarai tenun jara. Sain lanjut yoga biasa supaya lu tenun. Oh, tukarai mahuk. Tak ada cakap lupa dah, ada cakap dah pemah tiga yoga, no, apa pemah? Nau sungsi no, dekensari
ยอกก็ได้คํามาเนาะญาเป้ตะชั้นมาอโลงนี้ปอล่ะมั้ยบ่เนาะถ้าอะเตอะเตยยอกก็ลักษณะเฉ็ดเลยป่ะเอ๊ะปฐมาต้องอถุยๆชุบเต็มมั้ยสาลงกองนีลงกองเอลงกองเป่มมั้ยเป่มมั้ยนอกเมลงวางล่ะมั้ยนอกฉะรอกเลยยองล่ะมั้ยนอกใบป้องล่ะนอกดอกอะยัดตอกได้เลยแล้วก็โปรเจกต์จิตดิจีล่ะมั้ยโนดิจีล่ะมั้ยอนิเปี่ยวดิปုံป้องล่ะมั้ยอนิเปี่ยวดิเสร็จดิ Symptoms, caring for well-being.